Hello, hello. Oh, my name is Lava. Computer chicken dinner is a name and I choose a bar. Windows 8.1 Pro computer download. Don't be a mess around. Teacher, be my paper. A regal leisure laga. The window computer I'm a power in a text power blue pupil yale. Bono, that's power pupil chino. Lit tinja be down paper. That's bazaar. Poma be computer ye ouchie. Computer does do ye ouchie. My paren she. I got text palo core. I does bow pupil yale. ဘာပြပြနေရတာတက်စ်ပါရဲ့တီနေရပြပြနေရတယ်တက်စ်ပါအလိုလျောက်ပျောက်နေအောင်ပြလို့ရအဲ့တော့မိတ်ဆွေအနေနဲ့အဲ့တက်စ်ပါကိုပြပြနေနေဆိုရင်အဲ့တက်စ်ပါပေါ်ပေါ့နော်တက်စ်ပါပေါ်မောက်စ်လေးကိုတင်လိုက်ပြီးရင် bracket ထောက်လိုက် bracket ထောက်လိုက်ထောက်ပြီးသွားပြီဆိုအမှ log တဲ့တက်စ်ပါအမှန်ချင်းဖြစ်နေလိမ့်မယ်အဲ့အမှန်ချင်းဖြစ်နေတဲ့ log တဲ့တက်စ်ပါအမှန်ချင်းပျောက်အောင်တစ်ချက်နှိပ်လိုက်အဲ့ဆိုရင် log တဲ့တက်စ်ပါအမှန်ချင်းပျောက်သွားပြီအဲ့လိုအမှန်ချင်းပျောက်နေတဲ့အနေအထားမှာမိတ်ဆွေကအဲ့တက်စ်ပါပေါ်မောက်စ်ကိုတင်တင်းသွားရဲ့ဘဲဘက်ခလုတ်ကိုဖြီးပြီးမှအပေါ်ကိုဆွဲတင်လိုက်အပေါ်ဆွဲတင်မောက်စ်ကိုလွှတ်လိုက်အဲ့ဆိုရင်တက်စ်ပါကဘယ်ရောက်သွားလဲဆိုတော့ကျွန်တော်တို့ကွန်ပျူတာ screen ရဲ့အပေါ် desktop ရဲ့အပေါ်ရောက်သွားတယ်အဲ့ဒီဘဲဘက်ကိုထားခြင်းနဲ့ဆိုထုံနည်း၎င်းမယ်မောက်စ်ကိုဖြီးပြီးမှဘဲဘက်ကိုရွှေ့လိုက်အဲ့ဆိုရင်ဘဲဘက်ကိုရောက်သွားပြီညာဘက်ကိုထားခြင်းသူ့အဖြစ်ညာဘက်ကိုရွှေ့လိုက်အဲ့ဆိုရင်ညာဘက်ကိုရောက်သွားပြီဒါတက်စ်ပါရဲ့တည်နေရာကိုရွှေ့တာအောက်မှာပြန်ထားခြင်းနဲ့ဆိုထုံနည်း၎င်းမယ်အောက်မှာအောက်ဖြီးပြီးအောက်ကိုရွှေ့လိုက်အဲ့ဆိုရင်အောက်ကိုရောက်သွားပြီဟုတ်ပြီအဲ့ဒါကတော့ test bar နေရာရှိရအောင် okay test bar ကိုဒီအလိုလျောက်ပျောက်စေခြင်းနဲ့ပေါ့အလိုလျောက်ပျောက်စေခြင်းနဲ့ဆိုတော့ test bar ပေါ်မှာ right click ထောက်မယ် test bar မှာ right click ထောက်ပြီး property ကိုနှိပ်ရမယ် okay အဲ့ဒါကိုမပြောခင်မှာကျွန်တော်တစ်ချက်ပြောဖို့မိထားတယ်ဒီအကိအမြတာဒီ test bar က load တဲ့ test bar အမှန်ချင်းဖြစ်နေမယ်ဆိုပါစို့ဒီ load တဲ့ test bar ဒါအမှန်ချင်းဖြစ်နေမယ်ဆိုမိတ်ဆွေကခုနလိုမျိုး mouse ကိုဖြီးပြီးမှအပေါ်တွေရွှေ့လို့မရဘူးညာဘက်တွေရွှေ့လို့မရဘူးဘဲဘက်တွေရွှေ့လို့မရဘူးဘာလို့လဲဆိုတော့ lock ခတ်ထား lock ခတ်ထားဆိုတာအဲ့ရဲ့နေရာမှာအတိတ်တကျဖြစ်နေတာဆိုတာအဲ့လိုမျိုး mouse နဲ့ဖြီးပြီးရွှေ့ခြင်းနဲ့ဆိုရင် lock ခတ်ထားတာကိုဖျောက်ဖို့လိုအပ်တယ် okay နော်ဟုတ်ပြီဒီခါကျရင်ကျွန်တော်လိုရင်းသွားမယ်အလိုလျောက်ပြောင်းအောင်ဘယ်လိုလုပ်မလဲအလိုလျောက်ပြောင်းခြင်း task bar ကို right click ထောက်မယ် property ကိုနှိပ်မယ်အဲ့ဆို task bar ကိုပြည့်ပြည့်လို့ရတဲ့ setting ပေါ်လာလိမ့်မယ် task bar ကိုပြည့်ပြည့်လို့ရတဲ့ setting မှာ auto hide ဆိုတာဖြစ် auto hide the task bar ဆိုတာအမှန်ချင်းချစ်ပေးလိုက်အမှန်ချင်းချစ်ပြီးသွားပြီး apply ကိုနှိပ်ပြီး okay ကိုနှိပ်လိုက်အဲ့ဆို task bar ကအတုံးမပြုတ်တဲ့အချိန်တွေမှာပျောက်နေလိမ့်မယ်ပြန်ပေါ်စေခြင်းနဲ့ဆိုမိတ်ဆွေရဲ့ mouse pointer ကိုအဲ့ရဲ့ task bar ရှိမဲ့တည်နေရာကိုရွှေ့ပေးလိုက်အဲ့ဆို task bar ကပြန်ပေါ်လာလိမ့်မယ်အတုံးမပြုတ်ဝဲထားရင် task bar အလိုလျောက်ပျောက်သွားလိမ့်မယ်ပြန်ပေါ်စေခြင်းနဲ့ဆို mouse ကိုအဲ့ရဲ့ task bar မှာ task bar ရှိမဲ့နေရာကိုတွားထားလိုက်အဲ့ဆို task bar ပြန်ပေါ်လာပြီပြန်ပိတ်ခြင်းနဲ့လော်လယ်လေးပါပဲ task bar ပေါ်မှာ right click ထောက် property ကိုနှိပ်လိုက်ဆိုရင် software တစ်ခုပွင့်လာမယ်အမှ auto hide ကိုအမှန်ချင်းဖြုတ်လိုက်ပြီးရင် apply နှိပ်လိုက်အဲ့ဆိုရပြီ okay ဒီခါကျရင်ကျွန်တော်တို့ဒီ task bar မှာရှိနေတဲ့ cloud တွေကိုတိတိလေးဖျောက်လုပ်လို့ရတယ် task bar မှာရှိနေတဲ့ cloud ဆိုတာဘာလဲဆိုတော့ step menu တွေ icon တွေ hide icon တွေအဲ့ဒါတွေလုပ်လို့ရအဲ့တော့ use small task bar button အမှန်ချင်းချစ်လိုက်ချစ်ပြီးမှ apply နှိပ်လိုက်အဲ့ဆိုရင် task bar မှာရှိတဲ့ cloud လေးတွေကအရန်တီးသွားပြီမိတ်ဆွေတို့မြင်တွေ့တဲ့အတိုင်းပဲပေါ့ task bar မှာ icon လေးအရန်တီးသွားပြီအဲ့တော့မကောင်းဘူးပြန်ဖြုတ်လိုက်မယ်အမှန်ချင်းဖြုတ်မယ် apply လုပ်လိုက်မယ်အဲ့ဆိုမူလအရွယ်အစားဖြစ်သွားပြီ okay မိတ်ဆွေကဒီ task bar ကို lock ခတ်ထားတဲ့အချိန်မျိုးမှာ mouse နဲ့ဖြီးပြီးမှနေရာရွှေ့လို့မရအောင် okay နော် mouse နဲ့ဖြီးပြီးနေရာရွှေ့လို့မရပေမဲ့ဒီ task bar location screen ကနေရွှေ့လို့ရတယ် button ဖြစ်နေတဲ့ button ကိုအဲ top ထားလိုက်ပြီးရင် apply နှိပ်လိုက်အဲ့ဆိုရင်တို့ကအပေါ်ရောက်သွားလိမ့်မယ် okay နော် top ကနေကျွန်တော်တို့က right ကိုထားလိုက်မယ် left ကိုထားမယ် apply နှိပ်လိုက်အဲ့ဆိုဘယ်ဘက်ကိုရောက်သွားလိမ့်မယ်အဲ့ဒါဒီမှာ task bar location မိတ်ဆွေစိတ်ကြိုက်တက်မှတ်လို့ရတယ်နော်ပြီးရင် apply တာနှိပ်လိုက် okay နောက်ခုဒီမှာ navigation ရှိရယ် jump list ရှိရယ် tool bar ရှိရယ် tool bar နေတစေမိတ်ဆွေက task bar မှာပေါ်စီခြင်းတဲ့ဟာပေါ်လို့ရတယ်အဲ့မှာဘယ်နှခုပေါ်လို့ရလဲဆိုတော့၄ခုပေါ်လို့ရတယ် address ရယ် link ရယ် touch keyboard ရယ် desktop ရယ် okay နော်အဲ့၄ခုလို့အမှန်ချင်းချစ်လိုက်ချစ်ပြီးတော့ရင် apply နှိပ်လိုက်အဲ့ပြီးရင် okay နေလဲအဲ့ဆို task bar မှာကျွန်တော် cloud အဖွေတွေ့ရပြီ address box address box တွေ့ရတယ်ဒီမှာ address ဒါ address box ဒါ address box ဒါကျတော့ touch keyboard သူ့ကိုနှိပ်လိုက် keyboard လေးပေါ်လာလိမ့်မယ်ပေါ့နော်ဟာ keyboard လေးပေါ်အဲ touch keyboard ပြီးရမှာ desktop ဆိုပြီးတော့လည်းထပ်ပေါ်တယ်ဟုတ်ပါနော်အဲ့ဒါတွေပြန်ဖြောက်ခြင်းနဲ့ဖြောက်ခြင်းနဲ့ဆိုရင် task bar မှာ right click ထောက်မယ် property နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ဒီမှာ toolbar ကိုထောက်မယ်အဲ့ရဲ့အမှန်ချစ်တွေလိုက်ဖြုတ်မယ်ပေါ့နော်ကျွန်တော် touch keyboard ကိုတော့ထားထားလိုက်မယ်ပြီးရင် apply နှိပ်မယ် okay နှိပ်မယ်အဲ့ဆိုပြန်ပျောက်သွားပြီအဲ့လိုနေရာပြကျွန်တော်တို့လုပ်လို့ရတယ်အဲ့တော့အဲ့လိုမျိုးမလုပ်ဘဲနဲ့ကျွန်တော် task bar ပေါ်မှာ right click ထောက်အဲ့ကောင်တစ်စင်ပေါ်လာတဲ့ထဲက toolbar ဆိုတာရှိရယ်အဲ့ toolbar ထဲမှာကိုပေါ်စီခြင်းတဲ့ဟာအမှန်ချစ်ချက်လားအဲ့လိုနေရာဖြစ်လဲ task bar မှာပေါ်စီခြင်းတဲ့ဟာတွေပေါ်ခိုင်းလို့ရတယ်ပြန်ဖြောင်းမယ်ဆိုလဲ task bar ကို right click ထောက်
အပေါ်ဆုံးကဒိုဘာထဲမှာအမှန်ကြီးဖြောက်လိုက်အဲ့ဆိုရင်ပြန်ပြောက်သွားတယ်အဲ့ဒါတော့ test bar ကိုပြုတ်ပြင်တာဖြစ်ပါတယ်အဲ့တော့ test bar ကိုပြုတ်ပြင်တဲ့အခါမှာ test bar ကိုအလိုလျောက်ပြောင်းအောင်လုပ်လို့ရတယ် test bar ရဲ့တည်နေရာကိုပြောင်းလို့ရတယ်ပြီးရင် test bar မှာ position နဲ့ cloud တွေကိုတတ်မှတ်လို့ရတယ်ဒါတော့ test bar ပါ test bar ကိုပြုတ်ပြင်ခြင်းဖြစ်ပါတယ်နောက်ခုကျွန်တော်တို့ဒီရဲ့ test bar မှာ software icon လေးရေ position နဲ့ဆို message position နဲ့ software icon ကိုအဲ right click ထောက်ပြီးရင်အမှ pin to text bar ပေါ့နော် pin to text bar ကိုနှိပ်လိုက်အဲ့ဆိုရင် text bar မှာ software icon လေးပေါ်သွားပြီပြန်ဖြောင်းချင်တဲ့ဆိုရင်လည်းအဲ့ text bar software icon ကို right click ထောက်မယ် unpin from this program from text bar ကိုနှိပ်လိုက်အဲ့ဆိုပြန်ပြောက်သွားပြီဟုတ်ပါနော်အဲ့တော့ဒီ video တင်ခန်းစာဒီလောက်ပါပဲအဓိကတော့ text bar ကိုဘယ်လိုပြုပြင်လို့ရလဲဆိုတော့သင်ကြားပေးတော့ဖြစ်ပါတယ်အရင်လည်းမခက်ပါဘူး like လုပ်ကြည့်ပါ